မင်္ဂလာပါဒါမင်္ဂလာပါလို့ပြောပြမယ်ပေါ့နော်ဒါတကယ်တမ်းပြောမယ်ဆိုရင်ဒီနေ့ပြောမယ်အကြောင်းအရာအတိတ်တော့မင်္ဂလာမရှိဘူးเนาะကျွန်တော်ဒါမင်းငင်းဖြစ်စဉ်ပေါ့စကိုင်းတိုင်းမင်းငင်းထဲမှာဖြစ်သွားတဲ့ဒါလင်းဘုံလာကျဲတဲ့ဖြစ်စဉ်မှာဒါရက်သားပြည်သူတွေအများကြီးထိခိုက်ကြတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်လို့ဒါညီလေးစုဆောင်ထားတဲ့အချက်လက်ဒါမှမဟုတ်သိရတဲ့အချက်လက်သတင်းဌာနတွေမှာတက်လာတဲ့ဟာလေးချက်ပြောပြပေးပါဟုတ်ဒီဖြစ်စဉ်ကတော့ကွယ်မနေ့ကဇွန်လ3ရက်နေ့ပေါ့နော်ဇွန်လ3ရက်နေ့မှာစကားစားကဒါလေကြောင်းနေဘုံကျဲသွားရပေါ့ဘုံကျဲသွားရလဲသူကတရင်တိကျရလို့ကျဲသွားတဲ့ပုံစံမျိုးပေါ့နော်သူရှိမှလည်းအာဒါ UVB လေးနေပါလာတယ်ဆိုတာဒေတာကနေကတိတယ်တရက်ကြိုပြီးကင်းထောက်သွားတယ်ဆိုတဲ့ဟာကင်းထောက်သွားတယ်တိတယ်အဲတိပြီးတော့မှအခုလက်ရှိဆိုရင်ဒါဇွန်လ3ရက်နေ့မှာကျဲသွားတယ်ကျဲသွားတော့မှကျွန်တော်ဆက်ပြီးတိရတဲ့လောက်ဆိုရင်ဒေတာကနေပြောပုံရဆိုရင်အာဒါ Jet Fighter တခုဖြစ်တယ်ပေါ့နော်ပြီးတော့အဲနောက်တစ်ခါကျတော့ဘုံကဒါတော့မှတစ်လုံးပဲကျတယ်လို့ပြောတယ်ကျန်တဲ့နှလုံးကဒီကိုကျသွားတယ်ပြောရပေါ့နော်အဲအခုလက်ရှိချိန်ကြီးကလည်းဒါအဲ40နီးပါးစုံပါသွားတယ်ပေါ့နော်40ထိဖြစ်လာပြီနော်တပြေပြေမြင့်တက်လာပြီဟုတ်တယ်ပေါ့ဒါတချို့ဆိုရင်အခုဒါလောင်းနေလိုက်ကောက်လို့တော့မရသေးဘူးမရသေးဘူးအဲလေးနေဝဲနေတယ်ဆိုပြီးတော့သိရတယ်ပေါ့နော်အဲပြီးတော့ချိုးဆိုရင်ဒါအစအနပျောက်သွားတယ်ပေါ့နော်ဘယ်သူကပယ်ဝါမှန်းမသိတော့တဲ့အနေထားကြီးထိဖြစ်သွားတယ်ဆိုတော့ဒါကလေးတွေလည်းအများကြီးပါတယ်ပေါ့အဲအဲ့ပြောဟိုရဲဆက်ဆက်လုတ်တာပေါ့ကွာပြောရရင်ရဲဆက်လုတ်တယ်အဲပြီးတော့ကျတော့ဒါတကယ်ပြောရင်တော်လည်းတက်ဖွဲ့တွေပေါ့နော်ဒါအခုဖြစ်တဲ့ဟာဆိုရင်ဒါထုတ်တက်လာတဲ့သတင်းတွေရဆိုရင်ပေါ့နော်ဒါပါပါဖွဲ့ဝင်ဒါမင်းစီရဲ့မင်္ဂလာဆောင်ဆိုပြီးတော့တည်ရတယ်ပေါ့နော်တည်ရတော့ဘာဖြစ်လို့ဒီချိန်ကြီးမှလောက်တာလဲပေါ့နော်ဘာဖြစ်လို့ဒီချိန်ကြီးမှလောက်တာလဲဆိုတာအဲလက်ရှိဒါဒီအခုလောက်သွားတဲ့နေရာကတော်လည်းတက်ဖွဲ့တွေစုံမထားတဲ့နေရာလားအဲပြီးရင်တော်လည်းတက်ဖွဲ့တွေဘယ်လောက်ထိဒီနေရာမှာဟိုအုပ်ချုပ်မှုဖြစ်စဉ်တွေဒါမှမဟုတ်လေဒါအုပ်ချုပ်မှုဒါရထားတာတွေအပြင်ခုနကနေမီဆိုးမိုးထားတာတွေဘယ်လောက်ထိလှုပ်ထားနိုင်တယ်လဲပေါ့နော်အဲဒါတွေကပြန်ပြီးမေးရမလို့ဖြစ်လာပြီပေါ့နော်အဲအဲ့လိုရထားလို့လှုပ်သလားပေါ့ဒါပေမဲ့အဲ့လိုရထားတယ်ဆိုရင်တော့မှလေချောင်းဟုတ်မှာထိန်းချုပ်နိုင်တဲ့ဟာမရှိသေးဘူးပါမရှိသေးဘူးဆိုတာလေဟိုတိုင်းသားတော်လိုင်းတက်ဖွဲ့တွေသူတို့တောင်မှဒီလိုမျိုးမလှုပ်နိုင်သေးမလှုပ်ရဲဘူးပေါ့နော်ဒီလိုမျိုးပေါ်ပေါ်တင်တင်ပုံစံမျိုးမလှုပ်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒါသူတို့စီမှာဆိုရင်ဒါလေချောင်းပြစ်တွေပါတွေအစရှိလာပြီအဲပြန်ပြီးတော့ဒါတုံ့ပြန်နိုင်တဲ့လက်နက်မျိုးတွေရှိထားတယ်ဒါတော့မှသူတို့တော့အဲ့လိုမလုပ်ဘူးပေါ့နော်ဒါပေမဲ့ဒီတပ်ဖွဲ့တွေကဘာဖြစ်လို့အဲ့လိုမျိုးသွားလုပ်ရတာလဲပေါ့နော်ဟိုအခုတပ်ဖွဲ့တွေကမြေမှာဆိုရင်ကြီးလားဟိုချင်းမွေးရိုင်ဖယ်တောင်မှဒါအရောက်စီတက်စင်နိုင်မှုစူးစားနေရတော့စူးစားနေရတော့လေရင်ပြစ်ဆိုဝေးလာဝေးပေါ့နော်အဲ့လိုအခြေအနေမျိုးမှာတရင်လာထောက်လန်းနေဆိုတာလဲကြိုတိလိုက်တယ်ကြိုတိလိုက်တယ်ဆိုတော့အဲ့လိုမျိုးတိလိုက်ပြီဆိုရင်ဒါကိုပေါ့ပေါ့တွေးလို့မရတော့ဘူးဆိုတော့တိရမှာဘာဖြစ်လို့လဲဆိုတော့စစ်တပ်ကကောင်တွေကလူစိတ်မရှိဘူးကွာတိလားလူစိတ်မရှိဘူးဆိုတော့အခုလှုပ်သွားရယ်ဆိုရင်ဒါမင်္ဂလာဆောင်ဆိုသူတို့ကင်းလာထောက်တဲ့ချိန်မှာဒါပွဲတစ်ခုခုလှုပ်မယ်ဆိုတော့တိကိုတိတယ်တိကိုတိတယ်ဒါဒီရွာမှာပွဲတစ်ခုတော့ရှိတယ်ဒါပေမဲ့အဲ့ပွဲမှာအခုနလိုဘသူရဲ့ပွဲဆိုတာလေသူတို့ဒါခုနလိုအဲထောက်လန်းလို့ရတာမျိုးတွေရှိမယ်သူတို့စီကအမာခံနေလဲပေးတာမျိုးတွေလည်းရှိမယ်ပေါ့နော်အဲ့ကြအဲ့လိုမျိုးတိသွားပြီဆိုတဲ့အခါမှာအာပြည်သူကိုတကယ်မထိစေချင်ဒီနေရာမလုပ်ဘူး။ဘာလို့လဲဆိုတော့ဒီလိုလှုပ်လိုက်ပြီဆိုတဲ့အခါမှာဒါနဲ့မသက်ဆိုင်တဲ့ပြည်သူတွေဒီပွဲကိုလာတဲ့ပြည်သူတွေကိုပါထိခိုက်နိုင်တယ်ဆိုတဲ့ဟာကိုဒီကောင်တွေသိထားပြီးသား။ဒါပေမဲ့တည်တည်နေကိုချတယ်။ဟုတ်တယ်။ချတယ်ဆိုတာအဲ့ဒါပြည်သူနဲ့တလိုင်းတစ်ဖက်နဲ့ကိုရန်တိုက်ပေးရတယ်အတူတူပဲ။ဘာလို့သူတို့မှခေါင်းစဉ်ရွာသွားတယ်။ဘာလို့လဲဆိုတော့ဟာဒါပါအဖမင်္ဂလာဆောင်မလို့ငါတို့ကပြင်းတာ။အဲ့တော့မင်းတို့မင်္ဂလာဆောင်သွားတဲ့သူတွေအကုန်လုံးကဒါသူတို့အကြံဖက်ကိုအားပေးလို့ဆိုတဲ့ပုံစံမျိုးနဲ့သူတို့ခေါင်းစဉ်တက်လို့ရသွားတယ်။အဲ့ဒါကြတော့ဒါပြည်သူနဲ့တလိုင်းတစ်ဖက်ရဲ့ကြားထဲမှာအဲတားစတာမဖြစ်တော့ဘူးပေါ့နော်အဲနောက်ဆိုအပြစ်တင်တာမျိုးတွေဒီဖြစ်လာနိုင်မယ်အဓိကတော့လူလူထောက်ခံမှုတွေကြလာနိုင်တယ်ကြလာနိုင်တယ်အဲနောက်တစ်ခုကဒုတက်ဖွဲ့တွေဘက်ကပေါ့နော်ပော့ရော့တယ်လို့ပြောအောင်ဒါကတော့ပြောသင့်ပြောလိုက်တာတော့ပြောမယ်ကွာဘာဖြစ်လို့လဲဆိုတော့အဲတခုခုဒါအကောင့်ထဲဖို့မယ်လုပ်ငန်းတခုခုလုပ်မယ်ဆိုရင်စီမံချက်လုပ်တယ်စီမံချက်လုပ်ရအဲစီမံလည်းလုပ်ရလုပ်ပြီးသွားတဲ့အခါမှာအဲ့မှာတကယ်လို့ဒီဒါ plan A B C သူတို့တည်ပြီးသားပါအဲ့တော့A နဲ့အစီအမံပြေနိုင်တော့ထင်တဲ့အခါမှာ B ကိုပြောင်းပြီးတော့လောက်ကြတယ်ပေါ့နော်အဲ့တော့အဲ့လိုအစီအစဉ်မျိုးတွေမရှိသားဘူးလားအဲ့လိုအစီအစဉ်မျိုးဘာဖြစ်လို့မလောက်ဆိုတော့ကွာအသက်တွေရင်းလာတာကွာဒီလားအသက်တွေရင်းလာအခုဒီမင်္ဂလာဆောင်မှာဒီလိုမျိုးလှုပ်ဖို့ပြင်ဆင်နေတဲ့အချိန်မှာကင်းောက်လေရင်လာသွားတယ်အဲ့ဆိုရင်ဒါဘုံလာကျင်းနေတယ်အကုန်လုံးသိတယ်အဲ့လိုသိတဲ့အချိန်မှာငါတို့ကမင်္ဂလာမဆောင်လိုက်ရလို့ဘာမှမဖြစ်ဘူးကွာဟိုခက်ခက်တဲတဲကြီးမလှုပ်လိုက်ရလို့ဘာမှမဖြစ်ဘူးကွာအချင်းချင်းလေးလှုပ်လိုက်မယ်ကွာဒါမျိုးပြင်ဆင်လိုက်လို့မရဘူးလားဒီလိုအရင်အစီအစဉ်မဆွဲထားဘူးလားပေါ့နော်အခုလိုမျိုးဒါမဖြစ်တော့ပါဘူးကွာအေးဆေးပါပဲကွာမလုံလောက်ပါဘူးကွာဆိုတဲ့သဘောနဲ့လှုပ်လိုက်တဲ့အခါအခုဆိုရင်ကြစားစီလိုက်ကောက်နေရဒါကြီးကမဖြစ်တင်ဘူးလေနော်လုံးဝ
ဟိုဒါစီရေးအတိတိပို့ပြီးတော့နားလည်ပြီးတော့ပြည်သူတော်မှခုနလိုစီရေးတိတိနဲ့ဆိုင်တဲ့ဟာမျိုးတွေတင် जा ပေးနေရမယ်မျှဝေပေးနေရမယ်ဆိုတဲ့အဖွဲ့တွေကဒါမျိုးလုပ်တယ်ဆိုတော့ဒါသိပြီးတော့မခံချင်ဘူးလက်မခံချင်ဘူးပေါ့နော်ဘာလို့ဆိုရှေ့မှာဖြစ်စင်နေရှိရလေဒါညေရှေ့မှာဖြစ်စင်နေအများကြီးပစီကြီးတို့ဟေးပစီကြီးဆိုလို့ရှင်လဲဒါသူတို့ပြောတဲ့အိမ်တပွဲပဲပြောပြောအလူပွဲပဲပြောပြောပေါ့နော်အဲ့အရာကြီးရဘလို့ပဲပြောပြောနောက်ဆက်တယ်မယ်ဆုံးမသွားတဲ့ပြည်သူတွေက165ကျော်တယ်အဲ့မှာတတခြားဒဏ်ရာရှိသူတွေလည်းပါသေးတယ်အဲ့ဒါဆိုရင်လည်းတိတ်မကွာသေးတစ်နှစ်ကျော်လောက်ပဲရှိသေးရဲ့2023ဧပြီလထဲမှာနောက်ရှိသေးရဲ့ရှိသေးရဲ့အနံ့ပါအနံ့ပါဆိုဒါဆိုဒါ KIO ဌာနချုပ်ဟို sorry KIO နယ်မြေထဲမှာပေါ့နော်အဲ့မှာဆိုလို့ရှိရင်လည်းဒါကရှင်တိဂီတာဖျော်ဖြေပွဲအဲ့ဒါဆိုလို့ရှိရင်လည်း2022အောက်တိုဘာ23အဲ့ဒီမှာဆိုရင်60ဝင်းရင်ဆုံးမပဲဆုံးမသွားတယ်60ဝင်းရင်ဒဏ်ရာရှိခဲ့ပါတော့ပျက်စီးဆုံးရှုံးနေများကြီးပျက်စီးဆုံးရှုံးများတယ်နောက်ရှိသေးရဲ့နောက်မုံလိုက်ခက်မုံလိုက်ခက်စပေးရှောက်တော့စပေးရှောက်ဒါကဲအိမ်နေတဲ့မှာပဲဟုတ်တယ်သူကလိုင်ဇာနဲ့အနည်းဆုံးမှရှိလို့ပြောတယ်လိုင်ဇာနဲ့အနည်းဆုံးမှအဲ့ဒါဆိုလို့ရှိရင်လည်းဒါ2023အောက်တိုဘာမှာဒါဆိုလည်းဒေတာကကလေးငယ်ကြီးလည်းပါတယ်အဓိကကလေးငယ်အများဆုံးလို့ပြောတယ်ဟုတ်တယ်30နီးပါးဆုံးမသွားတယ်ဟုတ်တယ်နောက်ပြီးတော့ဒါလက်ရက်ကုန်းလက်ကုန်းစာတင်ကြောင်းဆိုလည်းတည်တဲ့အတိုင်းဘယ်သူကသတင်းပေးလိုက်မှမသိဘူးဒါဆိုစာတင်ကြောင်းစာတင်ကြောင်းကို2022စက်တင်ဘာ29ရက်နေ့မှာကလင်းငယ်12ဦးဆုံးမသွားတယ်ဒီလိုဖြစ်စင်နေပါတော့အခုနောက်ဆုံးမင်းကင်းမင်းကင်းဖြစ်စင်ပါတော့မင်းကင်းဖြစ်စင်ဆိုရင်လေဟိုကျွန်တော်တို့အဲ့အခုလဲရှင်းမှာပြောသလိုပါတော့ခင်းတော့လင်းရင်လာတယ်ဟိုကျွန်တော်တို့အရင်တော့အသိပညာပေးတာကြီးလောက်ကြတယ်ဗျာဟိုလင်းရင်မလာခင်ငါတို့ခင်းတော့လင်းရင်နေလာကြတယ်ဟုတ်တယ်ကျွန်တော်တို့ပြောကြတယ်ကင်းနောက်လင်းရင်နေလာကြတယ်ကင်းနောက်လင်းရင်ဘယ်လိုမျိုးသုံးတယ်အခုဆိုရင်အရင်တော့တရုတ်ထုတ် CA3 တွေသုံးတယ်အခုနောက်ပိုင်း CA4 သုံးတယ်ပြီးလို့ရှိရင် Onion အဲအဲ့လိုမျိုးပေါ့နော်အဲ Russia ထုတ် Onion လို့ခေါ်အဲသူဓာရီပါထပ်သုံးလာတယ်ဒါပေမဲ့သူတို့ဘယ်လိုပုံစံသုံးလဲဆိုတာကျွန်တော်တရားမသိဘူးပေါ့ဒါစစ်စစ်ရေးဖြစ်တဲ့အတွက်အဲသူတို့ထားတဲ့ UAV သုံးသွားတယ်ညဘက်လိုအချိန်မျိုးမှာတော့ရုံတကောင်ခုံနာတော့မှတိတိကျကျမြင်နိုင်တဲ့ဒီလောက်ကင်မရာအားကောင်းပါတယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့သတိပေးကြတယ်နောက်ဆက်တွဲဖြစ်မလာနိုင်ဘူးဆိုတာဒါนี่ตุรินตาวินชีตะนี้ဆိုတာဒါပြောပြောရမယ်အကိစ္စပေါ့เนาะအဲတစ်ဖက်မှာကြာတော့လေဒါလက်ရှိစစ်တပ်ပေါ့စစ်တပ်ကကြာတော့ဘယ်လိုပြောရမလဲအခုဆိုလို့ရှင်ဒါဖြစ်သွားတဲ့မင်းကင်းမှာဆိုလို့ရှင်ကွယ်အခုတို့ဒီဆုံးမသွားတဲ့အလောင်းတွေလိုက်ကောက်တယ်ပေါ့လိုက်ကောက်တယ်ဆိုရင်20နီးပါးလောက်ပဲကောက်လို့ရသေးတယ်ဘုံကျဲသွားတယ်နေချောင်းဘုံကျဲတဲ့အချိန်မှာသူတစ်လုံးပဲတက်တက်ထီးတယ်လို့ပြောဒါတော့တစ်လုံးပဲရှိသေးတယ်เนาะကျဲတဲ့နှလုံးကဘေးကိုလျှော်ကြတယ်ဒါပြောမယ်ဆိုလို့ရှင်ဒါကျွန်တော်ဘက်ကအစိုးရကအကောင့်တစ်ခုပါတယ်ဒါဒီတက်ပို့ပြီးတော့ကျဲဒီတက်တာအကုန်လုံးနှီးပါကပြစ်မှတ်ကိုတေချာတာမှန်လို့ရှင်ဒီတက်ပို့ရဆုံးချုံမှုကြီးပြက်လာနိုင်တယ်ဒါစကားဆရဲ့ဟိုဘယ်လိုပြောမလဲသူ့ဆွမ်းရင်နေပါမှုကြီးရဲ့အဲသူ့ရဲ့သူရန်တမ်းပြစ်ချက်မှုကြီးဒါလည်းပါမှာပေါ့နော်အဓိကတော့အဲကျွန်တော်မြင်ရတဲ့လောက်ဆိုလို့ရှင်သူကကင်းထောက်ပြီးလို့ရှင်ဒါကမင်္ဂလာဆောင်ပွဲဆိုတော့ပြည်သူတွေအများဆုံးလာမှာပြည်သူတွေအများဆုံးလာမှာဖြစ်တဲ့အတွက်တိတိနဲ့တမင်ကျဲတာပေါ့နော်နောက်တစ်ခုကကျွန်တော်ထပ်ပြီးတော့အဲသုံးသမီးတလောက်ပေါ့နော်နောက်တစ်ခုကဒီအဓိကကျဲနိုင်တဲ့နေရာကဒါမေဒီလာ channel လည်းဖြစ်နိုင်တယ်လို့အဓိကတော့ဒါဖြစ်စင်ရတော့ဖြစ်ပြီးသွားပြီဖြစ်ပြီးသွားပြီစိတ်လည်းမကောင်းဘူးဒါနဲ့ပတ်သက်လို့ဒါဝမ်းနေစရာကောင်းတယ်ပေါ့နော်အဲပြီးတော့ဒါအပြစ်မဲ့ရဲသားပြည်သူတွေအများကြီးထိခိုက်ရတယ်အဲချို့တွေတော်တော်လေးကိုကြေကွဲကြရတယ်ပေါ့နော်ဒါပြည်သူတွေလည်းထတ်တူပါပဲအဲကြတော့အဲဒီဟာကိုလည်းဟိုတနိုင်တော့ကိုကြီးဆောင်းရှောက်တာမျိုးတွေလည်းလုပ်ပေးရမယ်အပြင်ပေါ့နော်အဲခုနလိုဒီလိုမျိုးလုတ်သွားတဲ့ကောင်တွေကိုလည်းငါတို့ကဇာစားပြန်ချေရအောင်လာသားပြန်ချင်မှာအဲ့တော့ကျတော့ဒီလိုမျိုးလုံနိုင်ကြီးရှိတဲ့ဒါ leader scan နေအဲပြီးရင်လုံနိုင်ကြီးအဲဒီနေရာကိုလာပြီးကျင်းနိုင်ကြီးရှိရဲ့ leader scan နေပေါ့နော်အဲ့ဒီနဲ့ပတ်သက်လို့တုံးသက်လို့ရသလားအချက်လက်တွေသိချင်တော့ကွာဟုတ်အဓိကတော့စကိုင်းဆိုကွယ် homely leader ရှိမယ်ဟွန်းဒါပေမဲ့ homely leader ကြတော့ဒါသူ့ကိုစစ်လို့ဒါရဟင်းနေရှိမယ်အခုကျဲသွားတာကဘုံကျဲလေဘုံကျဲတော်မှာဒါပေါင်900ဘုံနဲ့ကျဲသွားတာဆိုတော့ homely ကဖြစ်နိုင်ကြီးနည်းနည်းနည်းတယ်ပေါ့နော်နည်းတယ်ပေါ့နည်းတယ်အဲ့တော့အဲ့လောက်ကဖြစ်တဲ့လေရင်မရှိဘူးအဲ့မှာမရှိဘူးနောက်တစ်ခုကဒါစကိုင်းအထက်ပိုင်းကစကိုင်းအထက်ပိုင်းကလာနိုင်ကြီးရှိတဲ့မြကြီးနားလေတက်မြကြီးနားလေတက်ကလည်းသူ့ကသူတိုင်ပတ်နေတာတိုင်ပတ်နေတာအဲ့မှာရှိတဲ့ဒါ KH တို့ဘာလို့ဆိုတာလဲသူ့ဒီမြကြီးနားတိုက်ပွဲတွေမှာပဲဒါရှေ့ဆက်နေရပါတော့ဆိုတော့အနည်းဆုံးကဘာရှိမလဲဆိုတော့တဒါဦးရှိမယ်နောက်တစ်ခုကဒါမိတိလာ channel မိတိလာ channel ကလည်းပြစ်ထားလို့မရအောင်သူ့လည်းတော့ကြုံတယ်အဲ့လိုမျိုးပေါ့နော်နောက်ပြီးလို့ရှင်ဒါကြောက်ထုတ်လေစိတ်ကြောက်ထုတ်လေစိတ်ကတော့ဒါလေတော့မရှိဘူးပုံမှန်ဆိုရင်အောက်ဖို့ပေါ့နော်ဥမာကျွန်တော်တို့ထားလိုက်ဥမာဟုတ်အဲ့နေရာမှာတတ်ထားပြီးမှလေတက်ကိုလေတက်တစ်ခုကနေပြီးတော့အဲ့ဒီလေတက်ကိုအဲ့ဒီတံတားဦးကိုသုံးမဲ့လေရင်ကိုတတ်ထားတယ်ကြောက်ထုတ်ကိုလေရင်ခဏတတ်ထားတယ်တတ်ထားယူတော့ကျင်းရပါတော့ဒါပေမဲ့ကြောက်ထုတ်ကလည်းဖြစ်နိုင်ကြီးနည်းနည်းနည်းဖြစ်နိုင်ကြီးနည်းနည်းနည်းနောက်တစ်ခုကမိတိလာကြတော့ကျွန်တော်ရှိစဉ်ချိန်တုန်းကသူကပေါင်900ဘုံကိုတော်တော်များများဟိုကတံတားဦးကိုတောက်ပို့ပြလိုက်တာဩတံတားဦးကိုတောက်ပို့လိုက်တာ
အဲ့မှာအများဆုံးကျန်တာဆိုရင်မိတိလာမှာအများဆုံးကျန်တာဆိုရင်250ပေါင်ပုံလေးအများဆုံးကျန်တယ်။ဘာလို့လဲသူလင်ရင်ကလည်းဒါ KH လိုလင်ရင်မျိုးလေးဖြစ်တယ်ပေါ့နော်။ဖြစ်တဲ့အတွက်ဒါဖြစ်နိုင်ရင်နည်းနည်းနည်းတယ်။အဲ့တော့အများဆုံးဖြစ်နိုင်တာဘာလဲ။စကိုင်းကိုအဓိကဥတီတိုက်ခိုင်းနေတယ်။တရာဦး။တရာဦးမှာဆိုရင်ဒါအလုံးတိပြီးသားရှင်ဝန်းတာတိ။ဘုံကျဲလင်ရင်ရှိတယ်။ဒီကောင်ကကျတော့ပေါင်ပေါင်ပေါင်1000ဘုံနေတိကိုနိုင်တယ်။နိုင်တဲ့အတွက်ကိုကောင်းကောင်းမွန်မွန်တည်နိုင်တယ်။တည်နိုင်တယ်နောက်ပြီးတော့ဘုံသွားကျဲပြီပေါ့ကွယ်ဘုံသွားကျဲပြီဆိုရင်တို့ကအရင်လိုတစည်းတည်းမလာတော့တစည်းလာပြီးကျဲသွားတယ်နောက်ရဟန်းရင်လည်းအဲ့လိုမဟုတ်ဥပမာ formation လာတယ်အတွဲလိုက်လင်းအတွဲလိုက်လာကျဲသွားတဲ့ပုံစံမျိုးတွေပေါ့နော်နောက်တစ်ခုကဒါ overhead ကလည်းပြန်ပြန်လိမ့်မယ်ဒါကြောင့်မို့လင်းပနစည်းလာတယ်ဆိုတာ data ကန်နေနေနဲ့ဆုံးပြရဝေဝေကခက်ခဲရတယ်ပေါ့နော်နောက်ပြီးတော့ဘုံကျဲတဲ့အချိန်မှာကျွန်တော်သတိထားမိကြတော့လင်းရဲ့တစည်းတည်းမဟုတ်ဆိုတာဘာလို့ဘာလို့ထပ်ပြီးတော့တည်ချာစီလဲဆိုတော့ဘုံတစ်လုံးကကျတယ်နောက်တဲ့ဘုံနှလုံးကတောင်းမဘေးနောက်ကိုကြာတယ်ဆိုတော့တေချာတကူကတော့ဘုံတစ်လုံးမှာကအလင်းတစည်းမှာပေါ့နော်ဘုံကချိတ်မယ်ဆိုရင်အနည်းဆုံးကဒါဘဲလက်ညီအောင်နှလုံးပေါ့နော်ဥပမာပေါင်ကားဆိုလဲနှလုံးတထောင်ဆိုလဲနှလုံးအဲ့လိုပုံစံမျိုးဖြစ်ရမှာအဲ့တော့ဆိုတော့နှလုံးနဲ့ပုံနေတယ်ဒါကတေချာတယ်လင်းရဲ့တစည်းမပေါ့ဘူးဒါနောက်တဲ့နှစီတော်ရဖြစ်နိုင်တယ်သုံးစီလည်းဖြစ်နိုင်တယ်အခုလက်ရှိအချိန်ဒီမှာလဲဒါတို့ကဒါတို့စစ်စင်ရေးတပွဲလုပ်နေတာပေါ့နော်အဲဒီကျွန်တော်မင်းကင်းဘီနာကနေပြီးတော့ဒါလက်နဲ့ကြီးရင်လည်းပြစ်တာရှိတယ်ပြီးတော့ရဟရင်တွေဝဲနေရရှိတယ်လင်းရဟရင်တွေဝဲနေရပြည့်လာကောက်လာကောက်တဲ့ကောင်ပြစ်မယ်ဆိုတဲ့ပုံစံမျိုးပေါ့နော်သူတို့ဘက်ကဒီလိုပုံစံမျိုးလုပ်နေရရှိတယ်လို့ပြောလို့ရတယ်အဲဆိုတော့ကျွန်တော်အနည်းဆက်ဆုံးပြောနိုင်တာတော့ဒါတရားဥပဒေတက်ဖြစ်တရားဥပဒေပေါ့နော်အဲဆိုတော့ဒါဒေါ်လာရေးတက်ဖွဲ့အနေနဲ့လည်းလစားပြောင်းချင်နိုင်ဖို့အတွက်စူးစမ်းဖို့ဆိုရင်ဒီလေတက်ကတော့မေ့ထားလို့မရဘူးပေါ့နော်ခုလက်ရှိချိန်ဒီထိကတော့ဒါမှန်းမ်းပြောရင်ဒက်ဟိုရင်ဆိုင်ပြီးတိုက်ပွဲဝင်တဲ့တိုက်ပွဲတွေမှာဘယ်တော်လိုင်းတက်ဖွဲ့ရမှာတတိမကြောင်ဘူးပေါ့နော်ရင်ဆိုင်ပြီးချလို့ရတယ်စော်လို့ရတယ်အဲဒါမဲ့ခုနကလို့လေချောင်းဆိုရင်တော့အတို့ဘာမှမတက်နိုင်တဲ့နေရာဒေသတွေအများကြီးရှိတယ်ပေါ့နော်အဲဆိုတော့ဒါလေချောင်းကအခုချိန်မှာတော်လိုင်းတက်ဖွဲ့တွေဘက်ကိုပြီးရင်တော်လိုင်းပြည်သူတွေပေါ့နော်အခုဆိုအရက်သားပြည်မဲ့ပြည်သူတွေအဲချင်းချောင်းနေတာအဓိကဖြစ်တဲ့အတွက်ပေါ့နော်အဲ့ဟာကိုအဓိကထားပြီးတော့တာဝန်ရှိသူတွေဦးဆောင်တဲ့သူတွေအဲတော်လိုင်းရဲ့တက်ဖွဲ့ဝင်တွေကလှုပ်ဆောင်နေတယ်ပေါ့နော်လှုပ်ဆောင်နေတယ်ဒါမျိုးနဲ့ပတ်သက်လို့လှုပ်ဆောင်မှုအတွက်ကိုလည်းဒါတက်နိုင်တဲ့အချက်လက်တွေဖော်ထုတ်လို့ပြီးလို့ရသမျှအချက်လက်တွေပေးတယ်ဒါချပြလို့ရတဲ့ဟာပေါ့နော်အဲချို့အိုက်ချက်ပို့ပြီးအရေးကြီးတဲ့ဟာမျိုးတွေဆိုဆက်တွေ့ပြီးတော့မေးပါပေါ့နော်မေးပါလှုပ်စေချင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီလောက်ကြီးကြီးရက်ဆက်တဲ့ဟာမျိုးကိုဒါကိုလို့လည်းလက်မခံနိုင်ဘူးပေါ့နော်လက်မခံနိုင်ဘူးဆိုတော့ဒါတဲ့ကောင်အချင်းချင်းချစမ်းမရှိဘူးလားချဒါမျိုးပဲဖြစ်နေတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးထက်ပို့ပြီးတော့ဆိုးသွားတာဒီကောင်เนี่ยစစ်သားမဟုတ်တော့ဘူးပါသိလားလူစိတ်မရှိတဲ့ကောင်တွေဖြစ်သွားတယ်သူတို့တွေအကုန်လုံးရဲ့စန့်ကျင်နေတဲ့သူတွေအကုန်လုံးတော့ရန်သူလို့သဘောထားပလိုက်တာအဲ့တော့ဒါအဲ့ထဲမှာဒါအရသာပြည်သူလည်းပါတယ်ခုနကဒေါ်လာရင်းတက်ဖွဲ့လည်းပါတယ်ဗောနော်အဲအကြောင်းမလို့အခုနောက်ပိုင်းဖြစ်စင်နေပါဒါဒီအရသာပြည်သူတော့မဲပြီးတော့လုံနေတဲ့ပုံစံမျိုးတွေတွေ့ရတယ်ဗောနော်အဲဆိုတော့အဲ့ဟာကိုသတိမပေါ့စေချင်ဟုတ်ဆိုတော့ဒေါ်လာရင်းတက်ဖွဲ့တွေဖြစ်လာတာ ਨੇ အမြဗောနော်ဒါပေမဲ့စစ်သားတွေဖြစ်လာပြီကွာစစ်သားတွေဖြစ်လာပြီဆိုရင်ဒါစီရေးအသည့်သတိရရှိကိုရှိရမှာအခုဆိုရင်ဘလို့တော့ကိုလိုစူးစမ်းနေရလဲဆိုတော့ဒီဒေါ်လာရင်းတက်ဖွဲ့တွေ ਨੇ ဒါစီရေးအသည့်သတိရှိုံမကဗောနော်နောက်ထပ်ပြည်သူတွေကိုပါစီရေးအသည့်သတိရှိအောင်ဆိုပြီးတော့ဒီလိုမျိုးအသည့်သတိတွေဝေမျှဖို့စူးစမ်းနေတဲ့အချိန်မှာစူးစမ်းပေးရမယ့်ဝေမျှပေးရမယ့်အဖွဲ့တွေကဒါကိုဦးစီးဦးဆောင်လုပ်တယ်ဆိုရင်ဒါလုံးဝမဖြစ်သင့်ဘူးပေါ့နော်ရှေ့မှာဖြစ်လာတဲ့ဖြစ်စဉ်တွေကရင်းနှီးစရာတွေကြီးပဲပေါ့နော်အဲ့တော့ဟိုဆုံးရှုံးသွားတဲ့တက်တွေကပြန်မရအောင်ပြန်မရအောင်ပြန်မရအောင်ဆိုတော့အဲ့ဒါကြီးကိုတွေးပြီးတော့ဝန်းနေနေရမယ့်အဖြစ်မျိုးနောင်လာရနေရမယ့်အဖြစ်မျိုးကတော့မလုပ်မိဖို့လိုတယ်ကွာဒီလားအဓိကတော့ဒီချိန်မှာဟိုပါပေါ့နော်လုံးလို့ရတဲ့နီလန်းတွေရှိတယ်ဒီဟာတစ်ခုအကောင့်ထဲပေါ်ခြင်းတယ်အမင်္ဂလာဆောင်ပွဲပဲဖြစ်အကောင့်နဲ့ဖော်ခြင်းလဲတခြားနီလန်းနေတခြားနီလန်းနဲ့လှုပ်လို့ရတယ်ကွာဒီလိုမဟုတ်တဲ့နီလန်းမျိုးနဲ့အထမြောက်သွားအောင်လှုပ်လို့ရတဲ့ဟာတွေအများကြီးရှိတယ်ပေါ့နော်ဟုတ်တယ်ပြီးတော့ကျတော့ထည့်စင်းစားမှာပြီးသူထည့်စင်းစားမှာငါတို့ကဒီပြီးသူကိုကာကွယ်ဖို့လုပ်နေတာဒီပြီးသူမှမကာကွယ်နိုင်ဘူးဆိုရင်ဒါအသေးပဲမရှိဘူးအဲ့ကျဒီပြီးသူကိုကာကွယ်လို့ရောက်အောင်နီလန်းမျိုးစုံစူးစမ်းနေတာတော့မပြည့်စုံသေးတဲ့အချိန်ဒီမှာဒီပြီးသူကိုခုနလိုဖြစ်ဆိုးမျိုးတွေကြုံမှုအတွက်ကိုမဦးဆောင်ပြီးစို့ဒါအရင်ရေးကြည့်တယ်ပေါ့နော်အဲ့တော့ဒါမျိုးတွေပြောရင်ချို့ကလည်းကြိုက်ချင်မှကြိုက်မှာကွာမကြိုက်ချင်လည်းမကြိုက်ဘူးဘာဖြစ်လို့လဲဆိုတော့ तू ကလှုပ်တာစစ်တပ်ပေါ့ဘာဖြစ်လို့ဒီဘက်ကိုပြစ်တင်နေရလဲဟမ်ဒါမျိုးတွေပြောတတ်တယ်ပေါ့နော်အဲ့တော့စစ်တပ်ကငါတို့ကပြောစရာစောက်ချောင်းမှမရှိတော့ဘူးကွာဘာဖြစ်လို့လဲဆိုတော့စစ်တပ်ကလူမဆန်ဘူးစစ်တပ်ကသူတို့ရဲ့လုံရက်တိုင်းကြိလိုက်မယ်ဆိုရင်ဒီဘက်ကိုဘလို့နီလန်းမျိုးနဲ့ပဲဖြစ်ဖြစ်အထိနာအောင် तू ကနီးမျိုးစုံတုံးပြီးတော့လှုပ်နေတာအဲ့တော့ဒီကောင်တွေကသူတို့အလုပ်ကိုသူတို့လှုပ်သွားတာငါတို့လှုပ်လို့ဖို့လို့တယ်ငါတို့လှုပ်ကပါတယ်ပြည်သူကဝေးရအောက်လောက်ကပါလေတီတော်လိုင်းအောင်မြင်အောင်တိုက်ပွဲဝင်နိုင်ဖို့လိုတယ်အဲ့တော့ခုနကလိုမျိုးပေါ့နော်တော်လိုင်းရေးထပ်ပို့ပြီးတော့အခြားလုပ်ငန်းဆောင်တာတခုလုပ်စရာရှိတယ်ဆိုရင်တော့မှပဲအခြားနီလန်းမျိုးနဲ့အထမြောက်အောင်လုပ်လို့ရတယ်ပေါ့နော်ပြီးတော့ကျတော့သတိတွေမပေါ့စေချင်ဘူးပေါ့နော်ဘာလို့လဲဆိုတော့မဖြစ်ဘူးမဖြစ်ဘူးဆိုပြီးတော့တွေးကြရရှိတယ်စစ်တပ်မှပြောရတဲ့စကားတစ်ခုရှိ
မဖြစ်ရင်မဖြစ်ဘူးဖြစ်ရင်ဘာလုံးမရဘူးဘာလုံးမရဟုတ်တယ်အခုအဲ့လိုဖြစ်သွားတယ်ပေါ့နော်အဓိကမဖြစ်ရင်တော့ဘာမှမဖြစ်ဘူးကွာအခုဖြစ်သွားပြီဆိုတဲ့အချိန်မှာဘယ်သူမှဘာမှမတတ်နိုင်ဘူးကွာငါတို့ why all all ရုံမဲ့ရှိတယ်ကွာအာပြီးရင်ခုနလိုပေါ့အာဝမ်းနေတယ်ကြေကွဲတယ်အာတနာဝါတယ်ဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုတော့နေပြီးသွားကွာဒါတွေကအသက်တွေဟုတ်တယ်ဒါတွေကဘွားတွေကွာဒီလားချို့ဆိုရင်ဒါမိသားစုထဲမှာဒါမိဘတွေအကုန်လုံးပါသွားတယ်ကလေးငယ်တယောက်ပဲကြံခဲ့လူမမယ်ကလေးပဲကြံခဲ့တယ်ကွာဒါမျိုးဖြစ်စိုးတွေကွာအဲ့တော့ကျတော့အဲ့ဟာတွေကိုဒါငါတို့ကဟိုလောက်လာတော့စစ်တက်ပဲတစ်ဖက်လည်းငါတို့ပြန်တာဝန်ယူရတော့မှာကွာဒါတွေအရန်ကြေကွဲစရာကောင်းတယ်အဟိုလုံးဝကွာဒါကြီးတစ်ခုလုံးပြန်ပြီးတော့ပြင်ဆင်ခွင့်မရတော့ဘူးကွာအဲ့တော့ကျတော့ဆုံးရှုံးမှုတွေများတယ်အဲပြီးရင်ခုနလိုငါတို့ရစ်ဆိုင်နေရတဲ့ရန်သူကကြောက်စရာကောင်းတယ်လူမဟုတ်တော့ဘူးလူစိတ်မရှိတဲ့ကောင်းနေဆိုတာဖြစ်တဲ့အတွက်ပေါ့နော်လုံးဝသတိတစ်ချက်ပို့လို့မရဘူးဆိုတဲ့ဟာကိုသိစေချင်တာပေါ့နော်အဓိကတော့ရှေ့မှာညီခုနပြောတဲ့ဖြစ်စဉ်တွေဒါလင်းဘုံကျတဲ့ဖြစ်စဉ်ပဲရှိသေးတယ်အခြားလူမဆန်တဲ့လောက်ရတဲ့အများကြီးရှိတယ်ခုဒါစစ်တွေကိစ္စတွေပါဆိုခဏနေပြောမယ်ပေါ့နော်အဲအဲ့ကြတော့အဲဒီလိုမျိုးကိစ္စမျိုးတွေတောက်လျှောက်လုံးနေတာတောင်မှပဲငါတို့ကသင်ကန်းစာမယူနိုင်ဘူးလားဘာလို့လဲဆိုတော့ဟိုတကယ်တမ်းပြောရင်ငါတို့လက်နဲ့တကင်ပြီးတော့တိုက်ပွဲဝင်နေကြတာဖြစ်တဲ့အတွက်သင်ကန်းစာအရန်ရေးကြည့်တယ်ဟုတ်ပါငါတို့သင်ကန်းစာဖော်ထုတ်ပြီးတော့တချို့တိုက်ပွဲတွေမှာဆိုရင်ကွာတိုက်ပွဲတစ်ခုပေါ့နော်အရှုံးအမျက်ငါတို့ဘလို့ပဲကြုံသွားကြုံသွားတိုက်ပွဲဒီတိုက်ပွဲရှုံးသွားတယ်ရှုံးသွားပြီဆိုတဲ့အချိန်မှာဒါစစ်တပ်မှာလုံနေတဲ့လုံနည်းကိုပြောပြတာနော်ဘာလို့လဲဆိုတော့အဲ့တိုက်ပွဲမှာဘာကြောင့်ရှုံးရလဲဆိုတဲ့ဟာကိုသူ့တပ်ဖွဲ့ရင်းနဲ့သူကအကုန်လုံးဒါသင်ကန်းစာဖော်ထုတ်ပြီးတော့ပြန်ဆွေးနွေးရတယ်ငါတို့ဘာကြောင့်ရှုံးတာလဲအဲ့အဲ့ချိန်မှာငါတို့ခွဲထားတဲ့တာဝန်တွေကိုဘယ်သူမှမကြည့်ခဲ့တာလဲမကြည့်ခဲ့တာဘာလို့မကြည့်ခဲ့ရလဲဘာလိုအပ်ချက်ရှိခဲ့လို့လဲအဲ့လိုမျိုးပုံစံမျိုးနဲ့ဒါအရှုံးအောင်မှာသင်ကန်းစာပြန်ပေါ်ထုတ်ရအဲ့နိုင်တဲ့ဟာဆိုရင်လည်းငါတို့သင်ကန်းစာပေါ်ထုတ်ရအဲ့တော့ငါတို့အခုရှေ့မှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေအကုန်လုံးသင်ကန်းစာပေါ်ထုတ်စေချင်တယ်အခုကအလားတူဆိုတဲ့ဟာကြီးဖြစ်နေတယ်ကွာအဲ့ဒါကြီးကိုလက်မခံနိုင်တာရှေ့မှာဒါမျိုးကိစ္စဖြစ်ခဲ့တယ်အခုလည်းဒါမျိုးကိစ္စထပ်ဖြစ်တယ်ဆိုတာကြီးကိုလက်မခံနိုင်တာပေါ့နော်ဒါဘာဖြစ်ဖြစ်ဒါကျွန်တော်ညီကိုတစ်ယောက်ကတော့တကယ်တမ်းပြောရင်ဒါဒီကနေ့ပတ်သက်လို့စိတ်လည်းမကောင်းဘူးပေါ့နော်စိတ်လည်းမကောင်းဘူးအဲပြီးတော့ဟိုကိုလုံးနိုင်တဲ့ဟာလုံးမယ်ဆိုတော့ကြောက်တယ်အဲကျွန်တော်လုံးနိုင်တဲ့အပိုင်းတွေအကန့်အသတ်ရှိတယ်ပေါ့နော်အဲကျွန်တော်တက်နိုင်တဲ့ဟာကိုတော့ကျွန်တော်ဒီဇိုင်းမမတ်လုပ်သွားမယ်အဲပြီးရင်ခုနလိုဒါအပြစ်ပေးရေးယူသင့်ပါလေဆိုတဲ့ကောင်းတွေကိုတော့ကျွန်တော်ဆက်ပြီးတော့ရှင်းဝန်းတိုက်ခိုက်နိုင်ဖို့အတွက်ကိုတော်လိုင်းတက်ဖွဲ့ရင်းနဲ့ကျွန်တော်တို့ဆက်ပြီးစူးစမ်းကြမယ်ပေါ့နော်အဲပြီးတော့ဒီလိုမျိုးဆုံးရှုံးနင်းနာခဲ့ရတဲ့အဖွဲ့အတွက်လည်းကျွန်တော်တက်နိုင်တော့ဒါဆောင်းရှောက်မှုတွေကူညီမှုတွေကျွန်တော်လိုအပ်တယ်အဲ့တော့ဝိုင်းပြီးတော့ဒါကိုဒါကူညီပေးကြစီချင်တယ်ပေါ့နော်အဲပြီးတော့ကျွန်တော်တို့ဒီထက်ပိုပြီးလက်တွဲညီနေမှာရမယ်အဲအခုလိုမျိုးဒါအပြစ်တင်နေရလို့တော့မဟုတ်ဘူးပေါ့နော်ဒါတကယ်တမ်းပြောရင်ကျွန်တော်မခံချင်းမခံတာဖြစ်တာပါအဲဆိုတော့ရှေ့မှာဒီလိုဖြစ်စဉ်ရှိရသားနဲ့နောက်ထပ်ဒီလိုဖြစ်စဉ်ဖြစ်ရပါလားဆိုတဲ့ဟာအတွက်ကျွန်တော်ယဉ်ကျေးယဉ်နာကြတယ်ပေါ့နော်အဲတော့နောက်ထပ်မဖြစ်အောင်ဆိုတဲ့ဟာမျိုးတွေကျွန်တော်တို့ဒါအခုလိုမျိုးဆွေးနွေးကြတာဖြစ်တယ်ပြီးတော့အဓိကရေးကြီးတဲ့လုံးတင်လုံးထိုက်တဲ့ခုနလိုပြတ်မှတ်တွေပေါ့နော်အဲ့ဒါမျိုးတွေအတွက်လည်းကျွန်တော်ဆက်ပြီးတော့စူးစမ်းကြမယ်ပေါ့နော်အဲနောက်ထပ်မဖြစ်နိုင်ဘူးအတွက်ကိုကျွန်တော်ဆက်ပြီးစူးစမ်းကြမယ်ဖြစ်ပြီးသွားတာတွေအတွက်ကိုလည်းကျွန်တော်အတက်နိုင်ဆုံးတော့ကုညီမှုတွေထောက်ပံ့မှုတွေကျွန်တော်ဆက်ပြီးတော့စူးစမ်းကြမယ်ပေါ့နော်အဲဘလိုပဲဖြစ်ဖြစ်စစ်တပ်ကကျွန်တော်တို့ရင်ဆိုင်နေရပါလေဆိုတဲ့ဒီစစ်တပ်ဆိုတဲ့ရန်သူကလုံးဝဒါသူလုံးဝအစွမ်းကုန်ယုံမာနေတဲ့အဖွဲ့အစည်းဖြစ်တယ်ပေါ့နော်အဲကြတော့အဲ့အဖွဲ့ကိုကျွန်တော်ရင်ဆိုင်နေရတဲ့အခါမှာကျွန်တော်တို့တတိတစ်ချက်တော့ပို့လို့မရဘူးဆိုတဲ့ဟာကိုကျွန်တော်ဒီဖြစ်စဉ်ကအကောင်းဆုံးသင်ခန်းစာပဲဖြစ်တယ်ပေါ့နော်အဲ့တော့ဆက်ပြီးတော့ကျွန်တော်တို့တွေစူးစမ်းကြမယ်အားရှော့လို့တော့မဖြစ်ဘူးပေါ့နော်ကျွန်တော်စူးစမ်းကြမယ်အစိတ်မကောင်းဆိုရင်လည်းဆက်ပြီးတော့စူးစမ်းမှရမယ်ဒီအားတွေစူးစမ်းပြီးတော့ကျွန်တော်အောင်မြင်မှုတွေရသွားပြီးတော့ဒါတွေချုပ်ငိမ့်သွားပြီဆိုမှပဲကျွန်တော်လွတ်လွတ်လပ်လပ်ပျော်ရွှင်နေခုနလိုပျော်ဝဲရှင်ပွဲတွေလုပ်နိုင်မှာဖြစ်တယ်ပေါ့နော်ဒါကြောင့်ကျွန်တော်အောင်မြင်အောင်အတွက်တော့အာရုံစိုက်ပြီးတော့ဆက်ပြီးတော့စူးစမ်းကြမယ်ကျွန်တော်ဆက်ပြီးကြည်ကွဲနေလို့မရဘူးပေါ့နော်ကျေးဇူးတင်ပါတယ်ဗျ